အိမ်မှာရှိတဲ့ခွေလေးကိုရွှေတကြက်သာဆွဲကြိုးကြီးစင်မြန်းပေးလိုက်တဲ့တေဦးဆောင်မောင်တို့ဇနီးမောင်နှံဆယ်လီပေါ်ပရိသတ်ကြီးအားလုံးမင်္ဂလာပါခင်ဗျာပရိသတ်ကြီးဒေါက်တာစိန်ဖြိုးလိုင်တို့ကတော့အမိုက်စားတေဦးဆောင်ချက်တွေနဲ့ကြားစကောင်းတွေမှာလည်းအကောင်းဆုံးတေဦးဆောင်နေကြကြောင်းပရိသတ်ရဲ့ချစ်ခင်အားပေးမှုတွေကိုအခိုင်အမာရရှိထားတဲ့သူတွေဖြစ်ပါတယ်သူကတော့အခုချိန်ကာလမှာဆိုရင်
ကျွေးတချက်သားဆွဲကြုံနဲ့အမိုက်စားပေးများထားတဲ့အမမာယာချိုပါဆိုပြီးတော့ကြီးသားထားရလဲဖြစ်ပါတယ်။ဟုတ်ကဲ့ပါအစုံနည်းကြည့်ရှုပေးကြရပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါတယ်။နောက်ပြန်တဲ့တင်လေးတွေကိုပေါ့ပေါ့ပပလေးကြည့်ကြရင်တော့ဆယ်လီပော့ချန်နယ်ကို subscribe လေးနေကြဖို့မမေ့နဲ့နော်။